အမျိုးသားတွေကိုပြပထွက်အလုပ်လုပ်ခွင့်ကိုရဲအကန့်အသတ်မရှိယာယီပိတ်ထားတာဟာတပတ်နိုင်ငံကလုံသားခေါ်ယူမှုဈေးကွက်အပေါ်တက်ရောက်မှုရှိနိုင်တယ်လို့ရှေ့ပြောင်းလုံသမားရေးဆောင်ရွက်သူတွေနဲ့အေဂျင်စီတွေကစီရင်နိုင်တဲ့တင်ဌာနကိုပြောပါတယ်။အလုံသမားဝင်ကြီးဌာနကနိုင်ငံကိုလက်မှတ်ပေးခြင်းအမျိုးအစားကန်ဆောင်ထားတဲ့အမျိုးသားတွေကိုမေလ၁ရက်နေ့ကနေစတင်ကပြပထွက်ခွာအလုပ်လုပ်ခွင့်ယာယီရဲအကန့်အသတ်မရှိပိတ်လိုက်တာဖြစ်ပါတယ်။အဲဒီလိုပိတ်လိုက်တာကြောင့်ပဲတပတ်နိုင်ငံတွေကနေလုံသားခေါ်ယူတဲ့အခါမှာမြန်မာနိုင်ငံသားတွေအစားတခြားနိုင်ငံသားတွေကိုပြောင်းလဲခေါ်ယူကြမှာဖြစ်တဲ့အတွက်လုံသားခေါ်ယူမှုဈေးကွက်အပေါ်တက်ရောက်မှုရှိသွားနိုင်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FED မှာအလုပ်သမားတာဝန်ခံဦးမင်းကစီရင်တဲ့သတင်းဌာနကိုပြောပါတယ်။အဲ့ဒါတော့ရှိနိုင်တာပေါ့။တို့လည်းတို့ပဲချမ်းတော့ဒီခေါ်ဆိုတဲ့နိုင်ငံပေါ့ဒီဆက်ရောက်နိုင်ငံတွေလည်းတို့လည်းစီရင်ထားမယ်လို့ကျွန်တော်လည်းထင်တယ်။ဥပမာပြောရမယ်ဆိုရင်အထူးသဖြင့်တော့မြန်မာဒီကအလုပ်သမားတွေတို့နည်းနည်းလိုအပ်တာမှန်တော့မှန်တယ်ဒါပေမဲ့အဲ့ဒီခေါ်ယူရေးမှာဘုမန်တို့ခက်ခဲနေကြုံလာပြီဆိုလို့ရှိရင်တော့တို့ကတော့နည်းနည်းအဆင်ပြေတဲ့ဟာကိုတို့ပို့ပြီးတော့ခေါ်မှာပို့ပြီးတော့အဆင်ပြေအောင်လုပ်ဥပမာအပြင်ကမ္ဘောဒီးယားဘက်ကပို့ခေါ်မလားပေါ့နော်ဒီမှာဒုတိယအများဆုံးကမ္ဘောဒီးယားတော့ဒီကနေ့နိုင်ငံလေးဥပမာအပြင်ပြည်နယ်လာကိုစသဖြင့်ပေါ့ဒါပေမဲ့တန်ခဲ့တဲ့တစ်ပတ်လောက်ကတော့ထိုင်းနဲ့ဘင်္ဂလားဒေ့ရှ်နဲ့ကတို့ရဲ့အနေနဲ့ဒီ free trade ကိုပါတော့ဒါရီအကုန်လုံးဒီဘယ်ကောင်ဆွေးနွေးရတော့သဘောတူရတော့လုပ်နေတာတွေ့ရတယ်ကွာအရင်တော့ကလည်းပင်္ဂလားဒေ့ရှ်နဲ့ပြီးတော့သူစီကားလို့ဒီမှာခေါ်ဖို့လုပ်ဘူးတယ်အင်းဂျင်နိုင်ငံတစ်ခုဖြစ်တဲ့ထိုင်းဟာမြန်မာရွှေပြောင်းလူသားတွေကို MOU နဲ့အများအပြားခေါ်ယူတက်ပင်မယ်လေအခုလိုဆက်လက်ပိတ်ထားမယ်ဆိုပါကထိုင်းနိုင်ငံအတွင်းကိုရောက်ရှိနေတဲ့တရားမဝင်အဖြစ်နေထိုင်နေသူတွေကိုလူသစ်ပတ်ရိုက်ပေးတာတွေပြုလုပ်လာနိုင်ကြောင်းလည်းထောက်ပြကြပါတယ်အခုလိုအမျိုးသားတွေကိုပြည်ပထွက်အလုပ်လုပ်ခွင့်ပိတ်တာဟာအချိန်ကာလအဖြစ်လာပိုင်းခန့်တာဖြစ်နိုင်ကြောင်းလဲပြည်ပလုပ်ငန်းအေဂျင်စီအတိုင်းဝိုင်းတွေအကြားသုံးသပ်မှုတွေရှိပါတယ်။အခုလိုရည်မြဲစွာဆောင်ရွက်လိုက်တာကြောင့်အေဂျင်စီတွေဘက်မှလည်းထိခိုက်မှုတွေရှိပြီးတော့ပြန်လည်ခွင့်ပြုမဲ့အချိန်ကိုသာစောင့်ဆိုင်းနေရကြောင်းလည်းသိရပါတယ်။ပြည်ပနိုင်ငံတွေကနေမြန်မာလုပ်သားတွေခေါ်ယူတဲ့အခါမှာတော့အမျိုးသားတွေကိုသာအဓိကထားခေါ်ယူကြတာဖြစ်တဲ့အတွက်ကြောင့်အလုပ်ခေါ်စာတွေမှာအမျိုးသမီးလုပ်သားခေါ်ယူမှုမရှိပါကပြည်ပလုပ်ငန်းအေဂျင်စီတွေအနေနဲ့လုပ်ငန်းခေတ္တရှင်းသားထားရမယ့်အနေအထားဖြစ်တယ်လို့လက်ကိပြည်ပလုပ်ငန်းအေဂျင်စီမှ Managing Director ဦးဝင်းမြင့်ကစီရင်တဲ့တင်ဌာနကိုပြောပါတယ်။ဒီအရင်ကတိုင်းလို့တန်းတော့ကြောက်ဖို့ရတော့အခြေအနေတစ်ခုမှာမျိုးသမီးချစ်ပန်းတွေကိုခေါ်ယူတာ။ဒီနောက်ပြည့်တဲ့နည်းနည်းနဲ့ဆက်လက်လုပ်ခုရှိတယ်။အဟောင်းလုပ်ပြီးသားတွေဆောင်းလို့ရအောင်ဆောင်းအားဒီဝိုင်းတော့ဒီမှာသားကြောက်ဖို့အားလို့ရှိတယ်။legally the machine la jab you need a temp of your machine the machine you are legally to do could you no allow so you need to send it off legally the machine agar send it you want it နိုင်ငံကူးလက်မဲ့ပီဂျီအမျိုးအစားကန်ဆောင်ထားတဲ့အမျိုးသားတွေကိုတော့မေလ၁ရက်နေ့ကနေစတင်ကကြည်ပထွက်ခွာအလုပ်လုပ်ခွင့်ပိတ်ထားတာဖြစ်ပေမဲ့လေအဲ့ဒီမတိုင်ခင်ကာလကလေးကခွင့်ပြုချက်ကြာထားပြီးသူတွေအနေနဲ့ထွက်ခွာခွင့်ရရှိကြောင်းလည်းသိရပါဗျ။ဒါအပြင်အခုလိုမျိုးလှုပ်ဆောင်လိုက်တာဟာလေတရားမဝင်လမ်းကြောင်းနဲ့တွားရောက်ကြဖို့ကိုတွန်းအားပေးလိုက်တယ်လို့ဖြစ်သွားကြောင်းလည်းထောက်ပြမှုတွေရှိပါဗျ။